နိုင်ငံအနှံ့ထိုးစစ်ကြောင့်စစ်ကောင်စီတပ်ဟာစိတ်ဓာတ်နဲ့အင်အားရိုင်းနဲ့လာနေပြီမယ်။မွန်ဒေသမှာတော့စစ်အုပ်ချုပ်ရေးရန်တရားကိုဖြိုချမဲ့မြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲလာနိုင်မလားဆိုတဲ့မေးခွန်းတွေရှိနေတာပါ။ဆင်အနာသိမ်းပြီးနောက်ပိုင်းမွန်ဒေသမှာမြို့နယ်တိုင်းတို့လိုလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တွေပေါ်ပေါက်လာပြီမယ်။ရှမ်းမြောက်အပအဝင်၊စကိုင်းတိုင်း၊မကွေး၊ကချင်း၊ချင်းကရင်ရခိုင်ကရင်ပြည်ဒေသတို့နဲ့ရှင်စီရေးလှုပ်ရှားမှုကြီးကြီးမားမားမရှိခဲ့ပါဘူး။တစ်ဖက်မှာမွန်ဒေသတွင်းကပြည်သူလူထုတွေရဲ့တော်လှန်ရေးအပေါ်သဘောထားအမြင်တွေကလည်းဝိဝါဒကွဲပြားမှုတွေဆက်ရှိနေပြီးဒေသတွင်းလှုပ်ရှားနေကြတဲ့မွန်လက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့တွေကလည်းတပ်ပေါင်းစုအသွင်ဖြစ်ဖို့ကြိုးပမ်းနေကြတဲ့အစမှာမွန်ပြည်ကာကွယ်ရေးတပ် MSDF တပ်မှုဒေါက်တာသီရိမွန်ချန်းကမြို့သိမ်းစခန်းသိမ်းတိုက်ပွဲဆင်နွှဲမဲ့အခြေအနေရောက်အောင်ဒေသတွင်းလှုပ်ရှားနေတဲ့မွန်လက်နက်ကိုင်တပ်တွေအားလုံးဗျူဟာမြောက်ပူးပေါင်းမှုတွေလုပ်နေတယ်လို့တန်လွင်တိုင်းကပြောပါတယ်ယခုဟိုမြေမောက်မြေပြင်ပဂတိအခြေအနေရအခြားခြားသောတိုင်းရင်းသားဒေသလူမျိုးမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဆင်နွှဲဖို့အခြေအနေမပေးသေးဘူးလို့ပဲရွရွသားသားဝန်ခံရမှာပါသို့တော်ညာလေဒီလိုအခြေအနေမျိုးရောက်လာအောင်မွန်ပြည်မှာလှုပ်ရှားနေတဲ့မွန်လက်နက်ကိုင်တပ်ဖွဲ့တွေအလုံးဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်နေပါတယ်ထို့မှတ်သည်အခြားပြည်သူကာကွယ်ရေးတပ်တွေ PDF တွေနဲ့မွန်ပြည်နယ်နဲ့ဆက်ဆက်ဒေသတွေမှာလှုပ်ရှားနေတဲ့တိုင်းရင်းသားမဟာမိတ်တပ်ဖွဲ့တွေနဲ့ကြိလက်ခိုင်မာတဲ့တပ်ပေါင်းစုတစ်ခုဖွဲ့စည်းနိုင်ရင်မြို့သိမ်းစခန်းသိမ်းတိုက်ပွဲတွေဟိုဆင်နွှဲဟိုလာနိုင်မှာပါလက်ရှိမွန်ဒေသမှာလှုပ်ရှားနေတဲ့မွန်လူမျိုးအခြေပြုလက်နက်ကင်တော်လှန်ရေးအဖွဲ့တွေတဲကမွန်ပြည်တော်လှန်ရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့ဟာနိုင်ငံရေးစီရေးပူပေါင်းမှုတွေလှုပ်ဆောင်ဖို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ရဲ့ဦးဆောင်မှုအတွင်စုပေါင်းတည်ရှိနေကြတာပါမွန်ပြည်သက်ပါတီဆင်အာနာရှင်တိုက်ဖြတ်ရေး NMSBAD ကလည်းမွန်လူမျိုးတွေအင်အားတစ်ခုတည်းဖြစ်ဖို့ရည်ရွယ်ပြီးဆင်အာနာရှင်ကိုတော်လန်တိုက်ပွဲဝင်နေတဲ့မွန်တပ်အပါအဝင်မွန်ဖွဲ့စည်းတွေနဲ့မိမိတို့ပူးတွဲလုပ်လို့ရတဲ့နေရာမှာပူးတွဲလှုပ်ဆောင်ကြဖို့အဖွဲ့ကောင်းဆောင်နိုင်သေးရကမြမနှစ်သက်ကူးမှကန့်လန့်ထားပါတယ်ဒေါက်တာသီရိမွန်ချန်းကတော့မွန်လက်နက်ကိုင်တပ်တွေအားလုံးဗျူဟာမြောက်ပူးပေါင်းလာနိုင်ခဲ့ရင်ဆရာနာရှင်စနစ်ပြုတ်ချရေးနဲ့မွန်ဒေသနေမျိုးစုမျိုးရေးအုပ်ချုပ်ရေးအတွက်အထောက်အကူဖြစ်လာနိုင်မယ်လို့ထောက်ပြပါရယ်တနိုင်ငံလုံးအနှံ့ဖြစ်ပေါ်တိုးတက်နေတဲ့နိုင်ငံရေးစီရေးအခင်းအကျင်းအောက်မှာမွန်ပြည်နယ်ရှိမွန်တော်လှန်ရေးလက်နက်ကိုင်တပ်တွေဖြစ်ကြတဲ့ Mon State Federal Council, Mon State Revolution Force, Mon State Defense Force တို့တပ်တွေရဲ့ကနဦးပူးပေါင်းဆောင်ရွက်မှုမှတည်ကျန်ရှိနေသေးတဲ့အခြားခြားသောမွန်တော်လှန်ရေးလက်နက်ကိုင်တပ်တွေဖြစ်ကြတဲ့ New Mon State Party AD MLA ရာမညာ Defense Force တို့နဲ့ဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုတွေလှုပ်လာနိုင်ခဲ့ရင်ဆက်အနာရှင်ဖြုတ်ချရေးနဲ့မွန်ဒေသနေမီစုမှုရေးအုပ်ချုပ်ရေးအတွက်အများကြီးအထောက်အကူဖြစ်လာနိုင်မှာပါအနာတိတ်မှုကနေပေါ်ပေါက်လာတဲ့ဆရာနာရှင်စနစ်အမြင့်ပြတ်ချိန်မုံကြီးလက်နက်ကင်တိုက်ပွဲ၃နှစ်ကျော်အတွင်းတိုင်းရင်းသားဒေသအများစုမှာကိုပိုင်အုပ်ချုပ်ရေးစနစ်ထူထောင်လာနိုင်တဲ့အထိလွတ်မြောက်နေမြေတွေတိုးလာနေပါတယ်ပြည်တွင်းသားမကနိုင်ငံတကာအတိုင်းဝိုင်းမှာပါနာမည်ပြတ်နေတဲ့စစ်ကောင်စီတပ်ရဲ့အနာတိတ်မှုကြောင့်ပေါ်ပေါက်လာတဲ့လက်နက်ကင်ခုခံတော်လှန်မှုဟာနိုင်ငံအနှံ့မှာရှိတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေကိုလွတ်မြောက်နေမြေဖော်ဆောင်ဖို့တွန်းပို့ပေးခဲ့တာပါ BNI ရဲ့မြမငင်းငယ်ရေးစောင့်ကြည့်ရေးအဖွဲ့ကနေထုတ်ပြန်ထားတဲ့အချက်လက်တွေအရကချင်း၊ကရင်နီ၊ချင်း၊ရှမ်းမြောက်၊ကရင်နဲ့စကိုင်းတိုင်းတို့မှာတိုင်းသားလက်နက်ကိုင်တပ်တွေအပါအဝင်တော်လှန်ရေးအင်အားစုတွေကမြို့ပေါင်း50ကျော်အထိသိမ်းပိုက်ထိန်းချုပ်ထားပါတယ်။ဒီအချိန်မှာစစ်ကောင်စီလက်လွတ်ခဲ့ရတဲ့မြို့တွေကတပ်စခန်းတွေမှာအသက်ရှင်ကျန်ရစ်ပြီးစစ်ပန်းနေတဲ့တပ်ဖွဲ့ဝင်တွေကိုအင်အားလျော့နေတဲ့မွန်ပြည်နယ်နဲ့ကရင်ပြည်နယ်ဘက်ကိုဆေးလွတ်ကလက်နက်အင်အားဖြည့်တင်းလာနေတာပါ။ပြည်နယ်တောင်ပိုင်းမှာလှုပ်ရှားနေတဲ့မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်တကားကရင်းမြို့နယ်တဝိုက်ရှိတပ်တွေမှာစစ်ကောင်စီကအင်အားဖြည့်လာနေတဲ့အတွက်မြို့သိမ်းစခန်းသိမ်းတိုက်ပွဲဆင်နွှဲဖို့အခွင့်အခါကောင်းစောင့်နေရတယ်လို့တလွင်တိုင်းကပြောပါရယ်စစ်ပန်းနေတဲ့တော်တော်လေးကိုဟိုအကြဆုံးများနေတဲ့တပ်တွေကိုကျွန်တော်တို့တောင်ဘက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်ဘက်ကိုသူတို့ပြောင်းရွှေ့လာတာတွေ့ရတယ်ဆိုတော့ကဒီတပ်တွေကအရင်ကအင်အားညော့နေနေတဲ့ရေးမြို့နယ်တဝိုက်မှာတပ်တွေကိုအင်အားတွေဖြည့်အများကြီးဖြည့်ထားတယ်။ဟောင်ဝေဇာအမြောက်တွေလည်းထပ်ပြီးတော့ဆင်ထားတယ်။ဆိုတော့ကကျွန်တော်တို့အနေနဲ့ဒီမျိုးသိမ်းတိုက်ပွဲစခန်းသိမ်းတိုက်ပွဲတွေကိုတော့ချက်ချင်းတော့ပေါ်ဆောင်နိုင်သေးမှာမဟုတ်သေးဘူး။အခွင့်အခါကောင်းတစ်ခုကိုတော့ကျွန်တော်တို့စောင့်နေရတယ်လို့ကျွန်တော်တို့ပြောလို့တယ်။တစ်ဖက်မှာမွန်ပြည်တော်လှန်ရေးတပ် MSRF နဲ့မဟာမိတ်တပ်ပေါင်းစုတို့ကရေးတဝဲအမှတ်ရှိပြည်ထောင်စုလမ်းမကြီးကိုအပြည့်အဝထိန်းချုပ်ထားနိုင်တဲ့အတွက်စစ်ကောင်စီတပ်ကအသုံးမပြုနိုင်တော့ပဲရေချောင်းကိုသာအားထားနေရတယ်လို့နိုင်ငံကပြောပါတယ်။လက်ရှိမှာတော့မွန်ပြည်နယ်မှာအခြားတိုင်းရင်းသားဒေသတွေလိုမျိုးမျိုးသိမ်းစခန်းသိမ်းတိုက်ပွဲတွေမဆင်နွှဲနိုင်သေးပေမယ့်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတပ်ဖွဲ့ဝင်တွေတက်ဆွဲထားတဲ့နေမြေရဲစခန်းတချို့နဲ့စစ်ဆေးရေးဂိတ်တွေကိုတော့
ဝင်ရောက်တိုက်ခိုက်သိမ်းပိုက်တာတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့မတ်လ25ရက်နေ့မှာမွန်နဲ့ကရင်အဆက်ကော့ဘိန်းနယ်မြေရဲစခန်းကိုမွန်ကရင် PDF နဲ့နက်ကိုင်တော်လှန်ရေးပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးဆက်လက်ထိန်းချုပ်ထားနိုင်တဲ့အတွက်နှစ်ဖက်စီရေးတင်းမာမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေထံကသိရပါတယ်။